အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့မလေးခေါင်းပြုတ်ကြောက်ပါ live stream တခြားအကြောင်းမဟုတ်ဘူးပြိတ္တရဲ့ခြေရတဲ့ပြိတ္တရဲ့အကုန်လုံးပြောစရာရှိလို့ကျွန်တော် live stream တာတခြားအကြောင်းမဟုတ်ဘူး page အတူတွေရောက်အခုဒီ page လေးကို like ကခဏခဏလွှင့်ပေးနေတာ page အစ်စ်မှန်သိအောင် page အစ်စ်မှန်သိအောင် live လွှင့်ပေးရပါကျွန်တော်ဟိုဟာပါမတော့မဟုတ်ဘူးဒီတိုင်းပဲ page အစ်စ်မှန်သိအောင်တချို့တွေကအဲ့လို page အတူတွေကခု like လိမ့်စားတာကိုတင်တဲ့ post မှာတော့မှကိုတင်တဲ့ post အောက်မှာဟိုဟာကိုတင်တဲ့ post အောက်မှာဟိုဟာ like ပြီးတော့ကျွန်တော်ရဲ့ second page လေးကိုဟို follow လေးလုပ်ပေးကြပါဗာလုပ်ပေးကြပါညာလုပ်ပေးကြပါနဲ့ဟိုဟာတိတ်လားဗာလုပ်ပေးကြပါညာလုပ်ပေးကြပါနဲ့တင်နေရတာကိုရဲ့ second page ဆိုပြီးတော့တိတ်လားညရင်20ညရင်20ကျွန်တော်ဒီ page တစ်ခုပဲသုံးပါတယ်ကျွန်တော်ချစ်တဲ့ပရိသတ်တွေအားလုံးညီကူမောင်နှမတွေအားလုံးဒီ page လေးတစ်ခုပဲဒီ page လေးတစ်ခုပဲကျွန်တော်သုံးပါတယ် second page တွေဟိုက anonymous page မှာဒုတိယ page ဆိုတာမရှိဘူးဒီတစ်ခုပဲသုံးတယ်တစ်ခုပဲဖွင့်ပါတယ် page ခါးပြောရတာပါပဲငွေလိမ်ခံရတာတွေဖြစ်မှာဆိုလို့ဟိုကကျွန်တော်ငွေလိမ်ခံရတာလေးဖြစ်မှာဆိုလို့ကျွန်တော်ပြောရတာပါ Okay နောက်ကတဲ့နောက်ကခုံရတဲ့ကောင်းလာကြည်လားတဲ့ဘယ်ခုံလဲဒီခုံလားအဲဒီခုံလားမတည့်ဘူးလေဘယ်ဟာအတုဘယ်ဟာအစစ်မှန်းတော့မတည့်ဘူးတဲ့ဟုတ်ကဲ့ပါဘယ်ဟာအတုဘယ်ဟာအစစ်မှန်းမတည့်ရင်live ပို့ကြည့်ပါကျွန်တော် page ထဲမှာအများကြီး live လွှင့်လာပါတယ် page assist ဆို live လွှင့်တဲ့ video file တွေရှိပါတယ် page assist ထဲမှာ page အတူထဲမှာတော့ live လွှင့်နိုင်မှာဟုတ် page အတူတွေရတော့ main ပေါ်လာတဲ့ Tommy တဲ့ ACC အတူကိုတက်ထွဲထားတဲ့ကို Tommy ACC အတူကိုကို Tommy တက်သွားတွဲထားဆိုတဲ့တော့တဲ့ဆိုဟိုကပြောတာလေအမီကချိတ်ထားတာပြောတာ ACC ကျွန်တော် ACC ကိုတွဲရမှာလေဘလို့အတုနဲ့သွားပြီးတော့တွဲနေတယ်ဒီမှာလေမကြည့်ဒီမှာလာရေးကျေးဇူးပါတဲ့အားပေးရတာအတုတွေကများနေလို့ဟုတ်တယ်ဗျာဘယ်ဘွားရေးစမ်းမလို့ဒီအတုတွေလဲဟုတ်ပါဘူးလှုပ်ရှားခြင်းလဲကောင်းကောင်းကန်ကန်လှုပ်ရှားကြပါသူများကနာမည်ဖြတ်ပြီးလှုပ်ရှားရတာဘာကောင်းမှာဟောကိုလိုတိလာတော့ဆောက်တော့ကိုလည်းအဲ့ဒါဝတ်ကြွေးခံရတယ်လို့ပဲတတ်မှတ်လိုက်ပါတော့ ACC အစစ်က follower 35000 36000ရှိပါတယ် Facebook မှာအဲဒါပေမဲ့ page ကတော့ follower 3000ပဲရှိပါသေးတယ်အချို့ page တွေဆိုရင်ကျွန်တော်ထက်တော့ follower များသေးတယ်အားကြောင့်မို့ page လို့ပြောမလဲ page စစ်အမှန်အတူမှန်ခွဲခြားတခြားခွဲခြားခြင်းလို့ရှိရင်ကျွန်တော်ရဲ့ page အစစ်ကအဲ့လို live လေးတွင်ပေးပါရခင်ဗျာအဲ့လိုပြော live လေးတွင်ပြောပေးပါတယ်အခုကဘယ်လိုဖြစ်နေလို့ဆိုကိုယ့်ဘက်ကို ACC မှာပို့တင်တာအောက်ကနေဝင်မှန်းတာ page အတူတွေကနေကျွန်တော် page လေးကိုတဲ့ second page လေးကိုတဲ့ပါတဲ့ဟို follow လေးလုပ်ပေးရပါဗာညာရွှေရှောင်းပြင်တင်ထားသေးတဲ့ iPhone 350တန်းဝယ်တာတို့3900တန်းအရင်ဝယ်လိုက်တာတို့ဘာတွေလျှောက်တယ်မှမသိဘူးအဲ့ page တူဟုတ်ပါဘူးလှုပ်ရှားခြင်းလေဟိုဘယ်လိုပြောမလဲကောင်းကောင်းကန်ကန်လှုပ်ရှားကြပါဟို anonymous ကျွန်တော်အားပေးကြပါဘာညာဆိုတော်သေးဘယ်ဟုတ်မလဲနာမည်ဖြတ်ပြီး attention ရှာတာတဲ့လားတခါလေးပြောထားသေးတာ anonymous အောင်မြင် page အတူတွေလည်းအောင်မြင်မယ် anonymous သူတို့လှုပ်လိုက်လို့ anonymous ကြရှုံးလို့ရှင်အဲ့ page အတူတွေပါတစ်ချိန်ကြရင်ကြရှုံးမှာပဲမင်းတို့ဘယ်လို view ရှာမလဲ view ရှာဖို့ပဲစဉ်းစားတယ်ဟုတ်တယ်တိတော့မှလည်းအတုအများကြီးတဲ့ဟုတ်တယ်တိတော့မှလည်းအတုတွေအများကြီးပဲဒီဘောင်ဖန်ပေါက်လို့ရေးပြီးတော့တင်တော့ဟိုလက်ပြတန်တန်နဲ့လိုက်ရသေးတယ်ဗျာလိုက်တွေ follower တွေရအောင်ဖန်ပေါက်လို့ရေးပြီးတင်တော့အခုကဟိုသူတို့ကကိုယ်တိုင်ကပဲ anonymous ကြီးပဲလို့အဆောင်တွေပေးရရှောက်လက်ခံပြီးမဟုတ်တဲ့ပို့စီရှောက်တင်တိလားဘာလည်းမသိဘူး
အားလုံးပဲ view ဆိုင်ပြပါအားလုံးပဲ view ဆိုင်ကြပါ page 2တွေကအများများနေပါတယ်အဲ့တော့တခြင်းအသစ်တွေတင်ပေးပါဦးကိုကြီးဟုတ်ကဲ့ပါတခြင်းအသစ်ကဒီနေ့ဒီနေ့မြို့မအနောက်ဆိုတဲ့တခြင်းလေးတပုတ်ထွက်ထားပါတယ်ကိုရောင်တင်လို့မပြီးသေးဘူးတင်ပြီးတော့ဟို5မိနစ်လောက်ပဲရှိသေးရယ်ဗီဒီယိုဖိုင်ကဒေါင်းပေးသွားပြီနော် TikTok logo တော့မပါဘူးအဲဒီ anonymous 11411ဆိုတဲ့ TikTok logo လေးတော့မပါဘူးဒေါင်းထားတာကြက်ရနေတာသူ remake ထဲကနေဝင်ပြီးတော့အစင်စင်ဒေါင်းထားတာဒေါင်းပြီးရဲ့ဗီဒီယိုဖိုင်အောင်မသူတို့အကောင့်မှာပြန်တင်တာဗျာအားပေးကြပါအောင်ဘာညာရှူရှောင်လုပ်ပြီးတော့တင်တာဒီလားဝစ်လယ်မဲ့ဝစ်လယ်မဲ့ page 2တွေဒီလားအားလုံးကခု live view နဲ့အပေါ်မှာကျွန်တော် page 2တွေအတွက်မျက်ရည်နှစ်ဆက်လို့ရေးထားပါတယ်ကျွန်တော် page ကဒီတစ်ခုပဲသုံးတာပါ page မှာ second page မရှိပါဘူးတစ်ခုပဲရှိပါရဲ့ဒီ page လေးကိုပဲအားလုံးပဲကြည့်ပေးကြပါကြည့်ရလို့690 958ရေအကောင့်တွေပွားထနေရအောင် live ဆောင်နေရမောင်လေးအမြဲအားပေးနေပါတယ်ဟုတ်ကဲ့ကျေးဇူးပါ live ကနောက်ကျရင်အမြဲတမ်းဟိုကကျွန်တော်အားရလွတ်ပေးပါမယ်ကျွန်တော်ဟိုအားတဲ့ချိန်ကျရင် live အမြဲတမ်းလွတ်ပေးပါမယ်ခင်ဗျာအခုတော့မှအရာလေးရောက်တော့လေဟော live stream ကောင်းမယ်လို့ဟုတ်မလားဟို post ကိုတင်ထားတာကိုကြည့်မိလိုက်တာဗျာအောက်ထဲမှာဟိုလာရေးထားလို့ page အတူရကျွန်တော်အစငြိမ်နေမလို့ပဲဒီလားငြိမ်နေမလို့ပဲဘာမှမပြောချင်းပြနေမှာနာမည်ခေါ်ပြီးပါကျွန်တော်အင်္ဂလိပ်စာမဖတ်တတ်ဘူးလို့ဖတ်မှာအင်္ဂလိပ်အကောင့်ကြီးအလေ MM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 
မရှုပ်လို့မရဘူးเนาะ anonymous official ကဝင်ကြည့်နေတယ်เนาะကျွန်တော် live လုပ်နေတာလေဘယ်လိုလုပ် official ကဝင်ကြည့်နေရလဲအမှတွေ့လားအမှကြည့်ရလိုက်အမှတွေ့လား anonymous official is watching ဆိုတာအကောက်တူအခု live ကိုအကောက်တူရပါကြည့်နေတယ်အကောက်တူရပါကြည့်နေတယ်မ sorry เนาะ sorry เนาะ now I'm sorry ကျွန်တော်အကောင့်နေအဲ့ဒီသူများဘောမကောင်းကြံပြီးတော့လှုပ်ရှားကြသည်လားတက်တက်လုံးတတလုံးမင်းတို့ကောင်နေဖြစ်မှာမဟုတ်ဘူးမင်းတို့ page တွေဟိုပြီးရင် page တွေပြန်ရောင်းကျင်လာနဲ့ like များအောင် follow များအောင်လုပ်မယ်အကုန်မှတ်ထားမှာအဲ့ page တွေအကုန်လုံး link တွေအကုန်မှတ်ထားမှာပြီးရင်တင်ပေးမှာလာကြိုက်တာလို့မင်းတို့ကြိုက်တယ်လို့လို့လောက်ဒီအာယုံနဲ့ရောက်တာမဟုတ်ဘူးအာယုံနဲ့ရောက်တာကိုအာယုံနဲ့ရောက်တာဆိုလို့ပြိတက်တဲ့သင်းရယ်ပဲရှိတယ်သဘောပေါက်ရနော်ပေးနေပါဆန်လင်းတို့ပေါ့ဖိုင်ပါနာမည်ကနာမည်ခေါ်ပြပါနာမည်တော့ခေါ်ခြင်းနေဗျအင်္ဂလိပ်စာမှာဖတ်တာဘာဖတ်တာမဟုတ်ရတော့ရတချို့အမအကောင့်နာမည်အစိုင်းကြီးဘာမှလည်းမသိပြောနေဘလိန်းနဲ့လူတွေအလုံးနဲ့တက်တည်ပြလိုက်ပါတဲ့ဒါတော့ဟိုအတိအသွားပြောလို့မရအောင်လို့ဟိုကကိုဒီလိုဖြစ်နေအချိန်မှာ page အတူလဲပေါ်မှာပဲကျွန်တော်ပြောခဲ့သလိုပဲဒီအမျိုးမျိုး attention ရှာကြမှာရှာကြမှာရှာကြလေတဘွားစားတဘွားစားရှာကြသူများကိုမိခိုးပြီးတော့လို့ရလာရတယ်မျိုးကြရင်စားကြဘူးကျွန်တော်ဒီကနေတခါတည်းပြောထားတာပါဟိုဒီ live မှာဟိုကlive မှာတခါလေးပြောထားပါမယ်ကျွန်တော်ဟိုကလက်ဆောင်လေးတွေလက်မခံပါဘူးလက်ဆောင်လေးတွေလက်မခံပါဘူးဘာဖြစ်လို့ဆိုတော့ဟိုပြိတက်ကိုအလေးမထားလို့မဟုတ်ဘူးဘာပဲပြေးဟိုကျွန်တော်တကယ်ပြေးနေတယ်ဆိုရင်အခုကျွန်တော်နဲ့သိရလူတချို့လောက်ပဲပြေးပါဥမာကျွန်တော်ဟိုတနေ့ကဆိုတာနတ်တံပြီးလက်ဆောင်လာပို့တယ်ကျွန်တော်တို့ပထမအချိန်တောင်းပန်နေနောက်ထပ်လက်မခံပါလို့ဆိုပထမအချိန်လက်ခံလိုက်တယ်ဒါပေမဲ့ဒုတိယအချိန်ดาปู่เลยだめจนเราละขันท้าไล่ไปบ่มาเราเปียวอูดาแม้ละส่องลาปู่ได้เฉยมาแอนโหกูอ่ะดีใจเปียเปียมาตึกพี่อนอนิเมสิละส่องนี่โหละส่องนี่ลาพี่แล้วไปด่าลาอยู่ว่าสุดาละขันโลยาเปียมาเอซีตึกตั้วอยู่โลยาได้อะคูอ่ะก็ละส่องลาไปได้เอากล้อง
ခုကဘယ်လိုလောင်းဆိုမနေ့ကဆိုနတ်သမီးကျွန်တော်လက်ဆောင်လာပေးတယ်။အိုးဒီအပိုက်လေးကိုဟာဆေးပြီးတော့ဥမာ page အတူတွေကကြည့်နေဆိုလဲအဲ့ page 2ရော TikTok မှာပြန်ကြည့်ရင်လည်းလူတွေအကုန်လုံးဒီပိုက်လေးကိုကျွန်တော်ပြောမဲ့ဟာလေးကို down ပြီးတော့ TikTok မှာတင်လို့ရပါတယ်။ကျွန်တော်လည်းစကားမမအောင်တက်နိုင်သလောက်ကျွန်တော်ထိမိပြောနေပါတယ်။ဟိုကမနေ့ကဆိုနတ်သမီးကလက်ဆောင်လာပေးကျွန်တော်ပထမတစ်ခေါက် down ပဲလက်ဆောင်လာပေးကျွန်တော်ယူထားလိုက်တယ်။ subscribe ပန်းစည်းတွေရောအကုန်လုံးလာပေးတယ်ကျွန်တော်ယူထားလိုက်တယ်။ဒါပေမဲ့ဒုတိယတစ်ခေါက်လာပေးတယ်ကျွန်တော်မပေးပါနဲ့လို့ပြောတယ်ဒါပေးတယ်ကျွန်တော်ပထမဆုံးတစ်ခါတောင်းမှန်တာကိုလာပေးတယ်ဒါပေမဲ့ तू ကလာပေးတာကိုအပြင်မှာတွေ့ပြီးတော့ရိုင်း anonymous ကြီးနတ်သမီးတော့ပေးခြင်းတယ် subscribe ကြီးအပြင်မှာတွေ့ပါအောင်ဟိုစားလောက်ဆိုင်ဆိုင်မှာချိန်လဲအဲ့လိုမဟုတ်ဘူးသွားတဲ့ show ပွဲကြီးကို like တယ် like ပြီးွားရင်လက်ဆောင်လာပေးရှေ့မှာကင်မရာထောင်ထားတယ်ကျွန်တော်ဘယ်လိုလုပ်ကျွန်တော်ဘယ်လိုလုပ်စဉ်းစားကြည့်ဟိုပါဗျာပရိသတ်ကိုမလေးစားလို့မဟုတ်ဘူးပရိသတ်ပိုင်းပရိသတ်ကျွန်တော်ချိုးချင်းတစ်လုံးပဲပြေးပြေးချိုးချင်းတစ်လုံးပဲပြေးပြေးကျွန်တော်တန်ဖိုးထားတယ်ဒါပေမဲ့သိရမလားဟိုလိုဘယ်လိုပြောမလဲဟိုဒီတိုင်းပဲဗျအနော်နိမတ်ကို fan ဆိုရင် fan လိုပဲသဘောထားပါဘလို့ဆိုတော့ तू ကဟိုအမြဲဟိုလက်ဆောင်လာပေးရင်လာโอเคလိုက်ရမှာကောင်းโอเคဘာမှမပြောနေဘူးဘာမှမပြောတော့ဘူးဟုတ်တယ်ကျွန်တော်အဲ့လောက်ပဲအဲ့လောက်ပဲပြောတော့မယ်ကျွန်တော်အများကြီးစကားတွေအများကြီးပြောရင်အမားတွေအများကြီးပါမှာဆိုလို့လိုတဲ့သူတွေကတော့ SSPG group နေပါပြီကူးကြပါကူးကြပါဟိုတခါလေဒီ live ပါနေရှင်းရတဲ့သူတွေအကုန်လုံးသိအောင်ဂျင်းမမိအောင်ကျွန်တော်တခါပြောထားပါမယ်ကျွန်တော်ညနာကြီးပါတိုင်းမပေးလိုက်ရပါနဲ့ကျွန်တော်ရဲ့ဗဇက်ကပြောတာမှမဟုတ်ရင်မပေးလိုက်ရပါနဲ့ဟိုကကျွန်တော်ညနာကြီးနဲ့ဟိုကျွန်တော်ပုံလေးနဲ့တင်ပြီးတော့နောက်ခံတီးလုံးလေးနဲ့တင်ပြီးတော့ဟိုတင်ထားတိုင်း anonymous လို့ထင်မယ်ဆိုရင်တော့ဒါတနိုင်ကလုံးဂျင်းမိပါလှုပ်ရှားနေသူအများကြီးပဲဆရာကျွန်တော်ကဘူးမသိပါမသိနဲ့ဘူးမသိပါမသိနဲ့ခံနေရ iPhone 350တောင်ဝယ်တာတွေရော300တောင်အိမ်ကြီးဝယ်ပလိုက်တာတွေရောเนาะဥယျာဉ်အောင် anonymous ကိုမွေးစားတာတွေရောနောက်ခုရှိတယ်ပါလေဟို anonymous ကိုလိုက်စားရဇိုးတွေတတ်လိုက်ပြီဆိုတာတွေရောကျွန်တော်လည်းလိုက်စားရအောင်လည်းတောင်းပန်ပါလေညကျွန်တော်အဲ့လိုကြီးပြောတာလည်းမဟုတ်ကျွန်တော်တောင်းပန်ပြီးသွားပြီအဲ့ကိုအမားဖို့တောင်းမှပြီးွားအကိစ္စပြီးွားအတိတ်မှာကျန်နေရပြီဟုတ်ပါကျွန်တော်အားလုံးနဲ့ကျွန်တော်ပြပြလဲလဲနေတယ်ကျွန်တော်အားလုံးချစ်တယ်ထားလိုက်ပါပြဿနာတွေကဘာတွေမှမသိအခုဖြစ်နေတာတွေကဟိုအများကြီးပဲပြဿနာတွေကပြောပြရင်သုံးမှာမဟုတ်ဘူး anonymous ကရည်သားချပြလာတာတွေရောဟိုကောဟိုကောဖလုံးဖက်နေရအလုံးဝကြီးအိတ်နေရတယ်။အမေအင်တာဗျူးလေးမဖြစ်နေတော့တကယ်တော့ငါမောင်လေး။ဟုတ်ကဲ့ကျေးဇူးပါ။မော်လမြိုင်မှာစုံမယ်အိုင်တော့တဲ့။ကျွန်တော်မော်လမြိုင်ရောက်နေတာပါ။မနေ့ပြန်ကြရင်ကျွန်တော်မော်လမြိုင် water wave ball မှာရှိုးဝဲရှိပါတယ်။မော်လမြိုင်မှာအခုကြည့်နေနော်။အခုဟိုကတက်လာတယ်။အခုကြည့်နေသေးလားမသိဘူးဘရို။မော်လမြိုင်မှာစုပ်မယ်ကျွန်တော်မော်လမြိုင်ရောက်နေပြီเนาะလက်ခံကြရင်ဟိုကဘာတာဝိတ်ဘောရေတိုင်းကပါပါဝင်လဲရေတိုင်းရေတိုင်းကပါပါကျွန်တော်ပွဲရှိရေเนาะအရင်ကလည်းမသိခဲ့ဘူးမောင်လေးမျက်နှာလေးမြင်တာ ਨੇ အသေးပေးပြီးသားပဲဟိုမောင်လေးမျက်နှာမြင်တိုင်းအသေးပေးလို့ရတော့ဗျာဟို ACC လက်ခွဲပေါင်း ACC လက်ခွဲပေါင်းဥမာမြန်မာနိုင်ငံထုတ်တဲ့product တွေကိုစလဲထက်များတယ်ကျွန်တော်ကိုစလဲอ่ะကိုတော့မသိဘူးကိုစလဲယူထားတာကို posting ဟဲ့လားရောင်းကုန်ဆိုရင်ကျွန်တော်ချမ်းသာနေပြီ post data ကျွန်တော်ကိုစလဲပေးစားရမှာဆိုကျွန်တော်ချမ်းသာနေပြီကိုစလဲယူပြီးတင်ရတာကိုစလဲလို့ပဲပြောလိုက်တော့မယ်เนาะအတူတွေ TikTok မှာလည်းအများကြီးပွားထားရတယ် Facebook မှာလည်းပွားထားရတယ်ယူပြီးတင်ဟိုတင်ပြီးလို့စက္ကန့်ငါစောင့်ကြည့်နေကြတာစောင့်ကြည့်နေကြတာမလေးမပေးဘူးသူတို့လည်းလား5မိနစ်လောက်ကြာပြီဆိုတာနဲ့တင်ပြီးွားပြီကို post ကိုဆေးလိုက်ပြီတင်ပြီးွားပြီသူတို့logo တော့မပါဘူးကို့အကောင့် logo တော့မပါဘူးတင်ပြီးွားရေ TikTok မှာဆိုတယ်ကျွန်တော်ပုံပါတိုင်းအသေးပေးရမှာဆိုရင်တော့ပေးရမှာနေတိုင်းအောင်ပေးရမှာတွေ့တိုင်း post တိုင်းပေးရမှာ
အားကြောင့်မို့ကျွန်တော်အခုခွဲခြားတောင်းအခုကြည့်နေရလူဟို 1K ရှိတယ်1000လူဟိုလူဟောပါဘူးမားလို့စကားတယ်အခုကြည့်နေတဲ့ပရိသတ်ရှေ့ရတဲ့ပရိသတ်1000ရှိတယ်1000ရှိတယ်နော်အဲ့1000လုံးအခုပြောလိုက်မယ်ကျွန်တော်ရဲ့ TikTok အကောင့်က follower 1.6 million ရှိတယ်တကားဖောက်နေရတာမသိဘူးโอเคပါဟာလေ live လေးတကားတော့ဖွင့်ပေးတာဟာကိုကြော်စင်ကျော် live ဖြစ်နေရကျော်အဲ့ဒီဒီမှာကျော် live ဖြစ်နေ live ဖြစ်နေဒါမှကိုကိုကြော်စင်မဟုတ်ဒီမှာဗျာမော်လမြိုင်မှာရောက်နေကြဒီမှာကိုကြော်စင်ဘေးခန့်သူတို့လည်းမော်လမြိုင်ပွဲကိုလာဖျော်ပြရတယ်ဒီမှာဟိုမှာမနေ့ကကြာရင်လောက်ဖို့အတွက် plan ပြောဘူးโอเค wait တက်တာပြောသိတဲ့လောက်လည်းပြောဘူးဟာတက်တာမနေ့ကကြာရင်ဝုံပြီးနေမော်လမြိုင် waterway ပေါ်မှာရှိပါမယ်အားလုံးလာတက်မှာကြာရင်ဝုံပြီးနေ waterway ပေါ်မှာရှိပါမယ်အခုလည်းဝုံပြီးနေကိုရောက်နေပါတယ်မော်လမြိုင်မှာပါခင်ဗျာမော်လမြိုင်မှာပါအခုရောက်နေပါတယ်ဘာဘူးဘုံမှာနော်လက်လက်ဖုန်းမော်လမြိုင်ဖန်အန်ကားလမ်းမှာပြီးမှဒီရှိပါတယ်အားလုံးပဲလာခဲ့ကြပါမနေ့ပြန်ဝါကောင်လာပြည်နေနော်လက်ပြဝါကောင်လာပြည်နေ20 31ရက်နေ့မလာခဲ့ကြဘာတာဝေးဘောမော်လမြိုင်ကားလမ်းရဲ့ဘေး73စီမော်လမြိုင်ဖန်အန်မော်လမြိုင်ကားလမ်းဘေးအမ်မော်လမြိုင်ဖန်အန်ကားလမ်းဘေးပရန်လက်73စီဆိုင်အနီးမှာတရှိပါတယ်လာခဲ့ကြပါဒီပါလာခဲ့ကြပါအိတ်လိုက်အောင်အားလုံးကိုခွန်လိုက်ပါခွန်လိုက်ပါတတပါဟာဒီကြတိုင်းပြီးစကားပြောပါလားတဲ့ပြိတ္တတွေကိုမလေးစားရောက်တယ်ဟုတ်ဘူးဆွမ်းနာထိုင်နေတာပဲလေဗျာဆိုင်ရောမဟုတ်ဆွမ်းနာအိတ်နေတာလေအိတ်ရတယ်မှာကျွန်တော်မဟုတ်ဘူးကျွန်တော်ကလည်းကျွန်တော်အဲ့ဒီ page အတူတွေအကြောင်းနဲ့အဲ့ဒီဟိုမယုံကြည်ဖို့အကြောင်းလေးဗျာအခုတော့လေးတစ်ခါကြီးညီ page အတူညီ page ဆိုထင်တယ်ဟုတ်လားဟုတ်တယ်အဲ့လိုမဟုတ် page အတူတွေများတော့ပြောမယ်ဆိုပြီးဒီတိုင်းလေးပဲ live လုပ်လိုက်တာတကယ်အစလေကျွန်တော်စကားရှိရဲ့လူစကားရဖောင်ဖွဲ့ပြီးတော့ anonymous post ပေါ်ကအစ်စ်ပေါ်ကလည်းအများကြီး anonymous post တွေလည်းအများကြီးရှိတယ် anonymous official ဆိုပြီးတော့ဖွင့်လိုက်တယ်အေး official ဆိုပြီးတော့ပြောမယ် official ဆိုတဲ့ယုံမနေနဲ့ကျွန်တော်အခု live လုပ်နေတယ်ဒီကအစ်စ်ပါခင်ဗျာအစ်စ်ပါအမဟုတ်ဟိုက ACC အတူအကြောင်းပြောချင်လို့ live ကလွှင့်တယ်အစရဲ့စကားကရှိရောဗျာမပြီးတော့ဘူးဒီကောင်းဒီဟိုအစ်စ်မသိအောင်ဒီ page ပဲ share ရအောင်ဒီ live လေးကိုအများများ share ပေးပါဒီ page အစ်စ်မသိအောင်ကိုကြီးကြပါအားလုံးပဲကျေးဇူးပါခွန်လိုက်ပါတတပါအားလုံးပဲခွန်လိုက်ပါခင်ဗျာဟိုကအိမ်မလာမပါစီဒါပဲနော်